ဓမ္မဟောင်းကျမ်းကိုမြည်သည့်ဘာသာစကားဖြင့်ရေးသားခဲ့သည်နီအဖြေကားဟေပြဲဖြစ်သည်ဣသရေလရဲ့တဦးတည်းသောအမျိုးသမီးတရားသူကြီးကဘသူလဲအဖြေကားဒေဘောယဖြစ်သည်ပထမဆုံးယေရှုနောက်လိုက်တဲ့တမန်တော်နှစ်ဦးကိုအမိပေးပါခေကားပေတရုနှင့်အန်တွေဖြစ်သည်သခင်ယေရှုမလာခင်လာဇရုဘယ်နှရက်တည်နေပြီလဲအဖြေကားလေးဖြစ်သည်ယူဒရှကာယုတ်ကိုအစားထိုးမည်ဆဲ၃ယောက်မြောက်တမန်တော်ဖြစ်မိသူကိုရွေးသည်နီအဖြေကားမသိဖြစ်သည်ဗျာဒိတ်ကျမ်းတွင်ဖော်ပြထားသောမိသည့်မြို့သည်အမေရိကန်မြို့၏အမည်လဲဖြစ်သည်နီဖြေကားဖိလာဒေလာပြီဖြစ်သည်ဒီဗီဒီယိုတွေကိုကြိုက်တယ်ဆိုရင်မြန်မာ Daily Bible ကို Like and Follow လုပ်ထားပေးပါဖျားသခင်ကောင်းချီးပေးပါစေ။